2014ရဲ့ပထမဦးဆုံးပွဲစဉ်တပွဲအနေနဲ့လည်းကြိုးစားလို့ရတယ်เนาะတကယ်လဲ price pool များနဲ့ပွဲစဉ်တပွဲမှာကျွန်တော်ဒီမြန်မာနိုင်ငံမှာရှိနေကြတဲ့ဒီအတင်းနေနေနဲ့ဒီဂျာရဲမှာလည်း player change အများကြီးတော့ပြုတ်လောက်တားရတယ်ပေါ့เนาะ fair con ဆိုလည်းပြန်ပြီးကြည့်မယ်ဆိုဒီပွဲမှာကျွန်တော်နှစ်တင်းပေါ့เนาะ fair con red fair con black ဆိုရင်နှစ်တင်းနဲ့ပြန်ပြီးရှင်းပြိုင်လာရတယ် method C ကတော့ဒီဂျာရဲမှာတော့အရင်နှစ်ကနဲ့ဒီနှစ်အတွင်းမှာတော့ဒါလူစီးရင် change တွေပါပဲဘာမှမရှိဘဲနဲ့ပဲเนาะ DJ ဒါ analyst တယောက်လောက်ပဲတယောက်လောက်ပဲဒါ analyst အနေနဲ့ထက်ရောက်လာပြီးတော့ပဲเนาะကျွန်တော်တို့ဒါ method C ကတော့တည်ငြိမ်တဲ့လူစီးရင်နဲ့အတူဆက်လက်ပြီးတော့ပဲရှင်းပြိုင်နေသေးပါအဲ့တော့ဒီနေ့ရဲ့ဒါကျွန်တော်ပွဲစဉ်ဒီမှာဆိုလဲ9နဲ့2တင်းကနောက်တဲ့အပါရဲ့အပါ bracket 5ရဲ့ပွဲစဉ်ကိုဆက်လက်ပြီးတော့တက်လမ်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့မှာရှင်ပြန်ရမယ်ပွဲစဉ်2ပွဲမှာရှင်ပြန်ရမယ်အတင်း4တင်းနေနေတော့အကောင်းဆုံးကြိုးစားမှတော့ရပါပဲနော်ဟုတ်ပါတယ်ခေတော့ပွဲစလာပြီတော့ Medici vs Fagon Rush 2ရဲ့ Best of 3 Series K number 1တော့ကျွန်တော်ပြောဘယ်လိုRight Jeff အနေနဲ့ပြန်ပြီးတော့သုံးလာတယ်ဒီဘက်မှာလည်း City ရဲ့ Medina တွေပါတော့ဒီပွဲမှာဘန်းခံလာရတယ်ပေါ့နော်ဆိုတော့သူ Tigre နဲ့ပဲထွက်လာတယ်ကိုလေးရကြည့်မယ်ဆိုရင်လေ Cloud Bruno ဆိုတော့ late game ပိုင်းမှာလေဒီ hero နှစ်ကောင်လောကတော်တော်လေးစိတ်ချရတယ်တဲ့မှာတော့ပါတယ်ဗျဟိုးဟိုးတဲတော်တော်တဲစိတ်ချမကင်းနှစ်ကောင်လောတော်တော်လေးပြေးနေတယ်ဒီကြားထဲမှာဒီမှာတော့နှစ်ကောင်ပြန်ပြီးပြေးရမှာလား1 for 1ပြန်တစ် trade ထားတယ်ဆိုပြီး right mid ကကဲ damage ကြားထဲမှာတော့ထချဝိုင်းနေပဲ2 for 1ဗျအောက်မှာတော့ဆိုတော့ဒီနေရာမှာတော့ကန်နေနဲ့တော်တော်လေးကန်ကောင်းသွားတယ်ပဲပြောရမှာပဲဆိုတော့ tower damage ထိသွားပဲမဲ့သွေးနည်းနည်းလေးကြံနေတဲ့နောက်မှာတော့ဒါနဲ့ဒီနေရာမှာ hero kit 2-1 လောက်စ trade လိုက်ရတယ်ဆိုတော့အရင်ဆုံးတော့ battery ကတစ်ဖက်ကဒီနည်းနည်းလေး fake rush အနေနဲ့စဖို့ပဲ roman gang game ပိုင်းနေရာတော့ကျွန်တော်ပယ်ကစားကြီး10မိနစ်ကျော်လောက်မှာတည်းကစမြင်လာပြီဗျာနော်ဟုတ်တယ်ပဲနော်ဒီနှစ်တင်းကလည်း group stage မှာပြန်ပြီးတွေးခဲ့ရတဲ့ပွဲစဉ်တွေမှာပြန်ပြီးကြည့်မယ်ဆိုရင်လေဒါအားလီမာကနေကစပြန်ပြီးချတယ်ဆိုရင်နှစ်တင်းပဲပြီးတော့ဒီ game number 1ရဲ့ dragon ကိုပြန်ပြီးကြည့်ရမယ်ဆိုရင်လေနှစ်တင်းလုံးကအားလီမာကနေကစလုံးဝ aggressive ဆက်ဆံစော့မယ်ဆိုရဲ့ type မျိုးကိုဒါရွေးထားတယ်ဆိုတဲ့ပုံစံမျိုးပဲဟုတ်တယ်ဟုတ်ကဲဆိုလဲ gunivia အခုဘက်မှာပြန်ပြီးကြည့်ရမယ်ဆိုလဲ balance stage မှာပါနေခဲ့တဲ့ lolan တို့ဘာတို့ပေါ့နော်ပြီးတော့ထူးခြားတဲ့ pio pit နေတယ်ဆိုဒီဘက်မှာ main set သားတွေ belary ကိုထပ်ပြတွေ့လာရပြီအဲ့ဒါအောင်မှာဒီဘက်က ruby dd ကသူ ruby နဲ့ပြန်ပြီးထိန်းထားရင်တော့ offhand ဒီကြားမှာ first star တဲ့တတရရရနေပဲနောက်တဲ့ check ကနေ damage တကယ်များတယ်ဗျာ belary လိုမျိုး hero တကောင်တော့မခံစားနိုင်ဘူးဒီ damage တော်လေးကို damage များတယ်လို့ပြောလို့ရတယ်ဗျာအဲ့တော့ first star တွေတော့ medici အနေနဲ့ပဲထိမ့်ပိုက်ဝါနိုင်ခဲ့သူကန် jungle လာတော့ပြန်ပေးလိုက်ရတယ်ဟိုဘက်မှာလည်းကျွန်တော်တို့ဒါ jungle nolan ပြန်ကြောက်ရတယ်ဆိုတော့ jungle သူ jungle trigger ရတဲ့အပေါ်မှာသူတို့တတရရရတယ်ဆိုတော့ early intro ရမစိုးဘူး main star လဲ dramit သူရဲ့ jape ဒီ king kong လေးနေရအောင်ပြန်ဖြတ်ပေးသွားတဲ့အပိုင်းလေးတော့မြင်ရပါတယ်နော်ဒါပေမဲ့ကျွန်တော်တို့ဒီဘက်ကမတစီနေနေကတော့ဒါ first star တဲ့ပြင် hero key အများကြီးဒါကောက်ထားနိုင်ခဲ့တာဆိုတော့ကြလမ်းဝအနေငယ်လေးတော့သူတို့စပြီးတော့တာညင်နေပြီပြီးတော့မင်းမထောက်ထားတဲ့ဒီနာနာ damage ကလည်းကျွန်တော် rank ဒီမှာတော့မတော်တော်ကျန်တော့ tournament မှာဆိုရင်ဒါဟုတ်တယ်ဟုတ်ကောင်းတဲ့ player လက်ထဲအခုကခြင်ထားရလဲ Justin Justin အဲ့တော့ Justin ရဲ့နာနာကတော့ဒီဘွဲမှာတော့ပြန်ပြီးကြည့်ရမယ်ဗျလုံးဝ magic damage ကတော်တော်များတယ် late game ဆိုလဲသူအဲ့1 damage ကွာစားတော်တော်များတယ်တော်တော်လေးနာတယ်ပြီးတော့ Molina ကလည်း team fight ဒီမှာဆိုဒါ rebatch နောက်ပိုင်းမှာပို့ပြီးတော့ကျွန်တော်တို့ဒါအသုံးဝင်လာတယ်ဗောနော်ဆိုတော့ပွဲကစားချိန်3မိနစ်မှာတော့ hero kit 3-2 နဲ့ကျွန်တော်တို့ကပြောသလိုနှစ်သိန်းလုံးထုတ်လာတဲ့ drop ear ကျွန်တော် early to mid potential ပို့ပြီးတော့ strong ကဖြစ်တဲ့ drop မျိုးဖြစ်တဲ့အတွက်ကြောင့်မလို့တော့ဒါမျိုးကတော့ early buy မှာနှစ်သိန်းလုံးနေနဲ့ဒီ first starter တွေ second starter တွေပေါ်လာသပြီးတော့နှစ်သိန်းလုံးဘတ်တယ်ခေါင်းတူးပြီးတော့တေချာဘော့ဆိုင်ပါပဲဟိုဘက်ကလည်း Belarus main set သားဆိုရယ် combo မျိုးက team fight ဒီမှာအဲ့ဒါတော်တော်လေးတော့အားသာနိုင်နေပြန်တော့ဟုတ်တယ်ဒါပေမဲ့ဒီဘက်မှာပြန်ပြီး Metis C ကလည်းပြန်ဖြတ်မဲ့ Tiger ရဲ့ impulsion တွေ Gunny ပြီးကခုံနာတွေအဲဒီနားရဲ့ကြောင်ပြောင်းနာတွေ Ruby ရဲ့ offhand တွေ expert တွေလည်းတော်တော်များတယ်ဆိုတော့ဒီ King Kong နဲ့ဒီကျွန်တော်ဒီ Belarus ကဒီ Eddie Rook ပေးတာလေးနည်းနည်းချုပ်တာလေးရပါတော့ဒီ spare တွေအားလုံးထိန်းနိုင်မှာမလားပေါ့နော်အဲ့တော့နောက်ကနေဒီ damage ပေးနိုင်မဲ့ဒီ dash နဲ့ bini နဲ့ damage အများကြီးပေးနိုင်ရင်တော့ဒီ combo ကတကယ်ကိုအလုပ်ဖြစ်နိုင်တယ်။ late game မှာလည်း Novaria ဆိုတဲ့ဒီ hero တကောင်ရဲ့ late game damage တွေကရှင်းနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ရှုပ်လို့တော့မရဘူး။မရဘူးဗျာ။ဟုတ်တယ်။ပြီးတော့ bini ဆိုတာလည်းဒီအသက်ငယ်တဲ့ကစားသမားဆိုပေမဲ့ရှေ့ကဒီပြိုင်ပွဲတွေ tournament တွေကြီးခဲ့တော့ကတင်းနှိမ့်နေတော့သူ save play နဲ့လောက under shot ပြီးပြန် carry တဲ့ပွဲတွေကျွန်တော်ရှေ့မှာမြင်ခဲ့ဘူးတယ်။အဲ့လိုပဲဟိုဘက်မှာလည်းဒီဒါပြန်ပြီးတော့ဒီ Chuno ရဲ့ cloud ကြည့်ရမယ်ဆို group stage တွေမှာတော်တော်ကောင်းနေပြန်။ Okay နေပြန် violet dash မှာတခါတည်း red jet ကြွားခဲ့ပြီးအဓိကတော့ဒီ tactical fishing လာတိုးတာတော့မှမက်ဒစီလုံးဝတော့အတိုးမခံဘူးလုံးဝကန်နေတဲ့ဒီ Gunivia ဆိုတဲ့ hero တကောင်ပေါ်ဘူးပေါ့တကယ်ကိုတိတ်တချာချာတုံးမြနေတာ Rime Flicker King Kong လေးပေးလိုက်လို့ Ziddi ဟိုဘက်မှာတော့ထက်ပြီးတော့ Desk ကို Tain Night Desk ထက်ပြီးတော့ပါလာပြီထက်ပြီး damage ကြီးကြားထဲမှာတော့တာတဲရော Jungle ရောပေးလိုက်ရတာကြီးကတကယ် Fake Rest Drop ကလုံးဝမတန်ဘူးဗျတကယ်မတန်တော့ဘူးဗျအဓိကတော့ဒီတာတဲကေးရောမဲ့ချိန်မှာကျွန်တော်ပြောသလိုပဲတာတဲ position ကိုတော့ Roma တယောက်ဖြစ်တဲ့ Jeff လာကြည့်တယ်သို့ပေမဲ့တစ်ဘက်ကထွက်လာတဲ့ Kan ရဲ့Violet Dance တွေတော်တော်လေး damage များတယ်အဲ့ပြင်ကျွန်တော်နောက်မှာ Ryan Mick ဝင်လာသေးတယ်ပြောနေတဲ့ Can not a Kane Ryan Ryan Mick Oh Ryan Mick ကိုတော့ဖြတ်ဖို့ကတော့ damage တော့နည်းနည်းသွားလိုနေတယ်ဗျာနော်
เออแกโอ้ดีเฉยมาเปลี่ยนมีมีบ่ตอกก็ตู่บลิ้นไม่ชินนี่แหละเฉยมาเปลี่ยนมีมาเว้ยสิ้นปีเลยเนาะบ่ฮู้วูล่ะซื่อยเนาะตู่ดีเฉยมาเปลี่ยนมีเกอยู่บ่ตู่เนี่ยไอ้เหลียวตู่เนี่ยกูเลยเปลี่ยนพี่เหรอด่าตีบ่ตอกก็ล้วยบ่ล้วยล้วยอูเปียฮู้ดิเออเฟคอนเรสนี่เนี่ยตาเตดิดิออบเจคทีฟดิมาเปลี่ยนตาบ่ตะทรายแก่เลยซื่อยดิไอ้ย่าดิอเต้ไส้กูว่าซะด่าลงว่าบ่มีดาวูดาแม้ล้อๆเซ่ดิอปอมาร์โร 2% 1ซื่อยอณีท้ามารูบี้ดีดิฮีโร่เคดีรอเปลี่ยนพี่ปี้ท่าเลยเว้ยอ๋อบาร์เร่เออ5 3ซื่อยเคดีตะคู่รอป่วยกะซ้าจิ5นาทีจ่อลงมา2ตีนลงนี่เนี่ยรอด่าเซเลชั่นไปเลยเนาะเลชี่ดานาวบายอ่ะจิเมย์ส่วนเนาะอ้ายกวนนี่ก็ไม่รู้ทุบไปแม้แต่ซีดาตัดเดรี่ไปเลยย่าได้อะตัวจองไม่รู้တော့ดา 1.6k แล้วတော့ซะပြီးတော့อ้าตาเจดิย่าชิลาบีเออดีตัดเดนะเฉิงบอบีวายပြไอ้2เฉิงลงมาตรุดาแบตเตอรี่ซะผู้ชูซาไปแม้แต่ซีဘက်ก็တော့ตัดเดแบตเตอร์โพซิชั่นนี่มาปูပြီးတော့อ้าตาเจดิย่าชินี่เดอไคเตมิวนี่จรเมียนได้ป่ะเนาะอะแล้วနောက်แท้ๆปอล่ะแม้ตาร์เดแบตเตอร์ทุกหมอบาริแท็บไปแล้วลุบยาวานได้มั้ยเนาะซ้อมเนาะជីอ่ะมาป่ะโอเคเฟคอนเรสนี่เนี่ยดีเฉยมาตรุเนี่ยทีม5คอมโบเลยทุกหมอป่ะเนาะเอออะกางต้องเปลี่ยนไปแล้วต้องชะปะနိုင်มั้ยส่วนเนาะตรุเนี่ยแบตเตอรี่เนี่ยเปลี่ยนตาနိုင်นี่แหละเปียอุ้มมินสิตตาเนี่ยดีจรซ้วยตาดิไอ้จ้ามาแบตเตอรี่เปลี่ยนไปเชิงพี่ตาดิจ้าเอ้มาဒီ market damage လေးတွေပေါ့နော်အဲ့ကြားမှာဒီ Nolan နောက်ကနေပြ damage အပိုင်ပေးမယ်ဆိုတော့ဖြစ်နိုင်နေတယ်ဘီနီကလည်းလောလောဆယ်လုံးဝသူ end up ပုံစံမျိုးနဲ့ family space တောက်လျှောက်ယူထားတာဆိုတော့ maximum damage ပါ battery လေးမှာဒီချက်ပို့ပြီးတော့ပါဝင်လာနိုင်မယ်ဆိုရင်တော့ Falcon Rest နေနဲ့သူတို့ပုံဖော်ခြင်းနေနဲ့သူတို့လိုချင်နေတဲ့အရာတခုတော့သူတို့ပိုင်ဆိုင်နေနေဗျအော်ဒီအောက်မှာဘီနီ fan ဆိုတော့အပေါ်မှာလည်းယူတော့တောက်လျှောက် fan နေတာဟုတ်ပါတယ်ကဲတော့ဒီအောက်မှာလည်းကျွန်တော်တွေ့ရတဲ့အတိုင်းပဲ live stream ဒါပြပြွာ milestone ကျွန်တော် giveaway လေးပေါ့နော် 15k ပြည့်သွားပြီဆိုတော့ကျွန်တော်တဲ့ attend မြေဖုန်းမိတယ်မဲဖောက်ပြပြနောက်တဲ့ကျွန်တော် live stream ကျွန်တော် milestone giveaway ပြည့်တိုင်းမှာလည်းဖုန်းမိတယ်မဲဖောက်ပြပြပါမယ်ပေါ့နော်အဲ့တော့ right jack မရတော့ဘူးဗျဒီကတော့ကျွန်တော်တစ်ဖက်က Belarif အနေနဲ့တော်လေးတော့ခံနေရတယ် Ryan May မှာထัจချဖို့များနေပြီ Juno Blazing with Damage ဒီအောက်မှာတော့ Ruby DD ပဲဒါအဆုံးသက်ပေးနေ Hero K နှစ်ကောင်ထပ်ပြီးတော့ Medicine အနေနဲ့တင်ပိုက်သွားပါပြီနာနာရဲ့ချောင်းနေရပြီးရဲ့ဒီ Evolution တွေပါရောဒီစစ်သားရဲ့ King Kong လေးနေ Belarif ရဲ့ AD တွေနဲ့ကာဖို့အတွက်ကြိုးစားခဲ့တယ်အဲ့လိုမျိုးပြန်ပြီးပုံဖော်ခဲ့တယ်ဆိုပေမဲ့ဗတင်မှာတော့ဒါ Fake Rest လိုချင်နေတဲ့အရာတခုတော့သူတို့အကောင်းဆုံးတော့ပြန်ပြီးပုံမဖော်နိုင်နေဘူးဗျဟီးရိုးတွေကပြန်ပြီးယူတာကောင်းတယ်ဆိုပေမဲ့ဘယ်တဲ့ကွန်ဘိုလေးနေနေလိုအပ်တဲ့ Emerald 2 Man မှာတပ်ပြီး damage နာနာ damage တကယ်ကိုများတယ်ဘင်းနီးပါပျောက်သွားတာကြီးတော်တော်ဆိုးတယ်ဗျအဲ့တော့ Death ပြန်ပြီးလိုက်လာတယ်ဆိုပေမဲ့ဟီးရိုးကတကောင်းမှပြန်ပြီးမရလိုက်ပါဘူးဒီနေရာမှာတော့ကျွန်တော်တို့ Tiger ရဲ့အဓိကတော့Evolution 2 Man မှာအနောက်မှာလေကျော် Justin damage တွေက lighting ဒါ backup party ရဲ့နောက်မှာတော့ခုနကโอเคนะมาจูโน่พี่เดมิสิจ่ายมาไรมาแคนแคนบลิดเดมิสิจ่ายมาไรมาลงมาไม่หลุดปูเปียนาวมาเดสนี่เนี่ยเอดีเดมิสิเนี่ยทะเฟด้าเลยสุบิเมแคนนี่เนี่ยดีเจมาเลเวล10สุดแล้วตลอดเลยอ่ะเลยอาร์มาเลยอ่ะเลยลงมาเปลี่ยนนะมาออฟแทบจะรูบิดีดีทะเทนได้ตัว2.1สุดแล้วอณีถ้ามารูบิดีดี3ก็တော့ဘတ်တကယ်မဖြစ်နိုင်တော့ဗျာဒါပေမဲ့3တော့တက်နေနေသေးတော့3 vs 1မှာ desk ကိုပြန်ပြီးရအောင် K ယူထားပါသေးတယ် Ruby DD တကယ်ကိုလုံးပြနေကြပါဗျာဟွာဒါကြီးကတော့ကျွန်တော် Ruby DD တော့တန်သွားတယ်လို့ပြောလို့ရတယ်3 vs 1 let's go နဲ့ now what different မှာကျွန်တော် 6.5 လောက်ရှိတာဆိုတော့ Medicine K number 1ကိုတကယ်ကိုကျွန်တော်အားလီပိုင်းကျွန်တော်အသာစီးပုံစံမျိုးနဲ့စဆော့ပြလာပြီ Tarot ပိုင်းနေရကြည့်မယ်ဆိုရင်၅လုံးတော့၅လုံးတော့ရပြီးသွားပြီဗျာ Oh network ကလည်းရှင်းဆိုတော့ဒါတော်တော်တာသွားပြီလို့ gain ခုနှစ်မိနစ်ဟီရိုကီတောက်ချောက်ရတာတဲ့အပိုင်းကြားတွေဒီ CD Evolution 2 1ကနေစပြီးတော့ပဲဟုတ်တယ်ဘင်းကြီးစပြီးကြာသွားတဲ့အပိုင်းကြားတစ်ခုမှာ network different ကပို့ပြီးတိတာလာတယ်ဗျာဟုတ်တယ်ဟုတ်တယ်เนาะအဲ့တော့သူတို့အဓိကဒီ ban list မှာလဲ DG ရေးပါတွေကိုထည့်လာတာအဓိကတော့သူတို့ဒီ AOE stand အနေနဲ့ပုံဖော်ဖို့ main set သားတို့ Belarif တို့ drop တွေထွက်လာမယ့်အတွက်ကြောင့်မလို့ DG ကို ban ထားခဲ့ပေမဲ့တစ်ဖက်မှာလဲကျွန်တော်တို့ဒါ City Tiger ရေနဲ့ပြန်ပြီးတော့ဒါလုတ်ကွင်းလုတ်ကွက်တွေရနေတယ်ပြီးတော့ Khan Korine လဲ Ali Bang ရသူ့ရဲ့ဒီ Winnipeg ကထွက်လာတဲ့ magic output damage တွေနဲ့အထူးဒါ battery ကိုစပြီးတော့ aggressive ဆန်ဆန်ပုံဆိုင်ပြနေတာမျိုးတော့မြင်ရတယ်ဗျအဲ့တော့ပွဲစားခြင်းကလဲတစ်ဖြည်းဖြည်းနဲ့ဒါ6မိနစ်လောက်ရောက်လာတဲ့အချိန်မှာ first lock ပေါ်လာပြီဆိုတော့ဒီ lock ကတော့ Khan စပြီးတော့ try နေပါပြီဒီပွဲကလည်းတာနေရဆိုတဲ့အချိန်ကြီးထားတစ်ခုမှာ2 minute ဆိုတဲ့ပုံစံကြီးကတကယ်ကိုအားကောင်းတယ်ဗျာဒီကလည်းဒီမက်တာမှာဒီနာနာကိုပို့ပြီးဘက်ထားပေးတာလည်းပါတယ် damage ကလည်းအားတာနေဆိုတဲ့အတိုင်းတာတစ်ခုမှာအားလီဒါအားလီလို့ပဲပြောလို့ရမြေကင်းတိုင်းမြေတစ်ခု6မိနစ်လောက်ပဲရှိသေးရဟုတ်တယ်အချိန်ကတော့ဒါ medicine အချိန်လို့ပဲပြောလို့ရစီတီထပ်ပြီး invoice ထပ်ပေးထားတယ်ဒါတကောင်းတော့ပဲထင်ပြီးတော့ပြန်ပြီးတော့လုံးလို့တော့ရနေခဲ့ပြီအဲ့တော့စီတီပြန်ပြောပဲတော့ပဲမိမဲဆန်ဆန်ပြန်ပြီးယူမာလာတပတ်ကစပယ်ဒီနည်းနည်းလေး miss သွားတယ်ဆိုတော့တိုင်းနာတစ်ခုမှာတော့ Falcon Rest တစ်ခုခုတော့ပြန်တော့လုံးပြ
เอ้ยเช่นยังสวยด้วยไม่เอาว่ากันสเปรย์อารมณ์เปลี่ยนพี่ตัวเองเนาะดีเจนเตี้ยไฟตะคู่อ่ะไม่ได้เสียปูตาในเนี่ยลูกเราเทนเนี่ยโอ้บ่ายบ่าวตัวเทนไม่เลยปูทวนนี่จะเอาบ่เนาะรอเล่าเลยอีซีกิลูกเราไม่เอาดาเฟกุนเรชนี่เนี่ยเพียงลาบิโร่ดาตัวเนี่ยเลยเช็คกินย้ายนี่เลยบ่เนาะเดี๋ยวพ่อมาเลยรูบี้ดีดีจะรอแคนรอเฟย์ลูกปงเดียมิลิซาบิโร่ทรายนี่เกิดตัวมิลิพ่อมาเลยไรมิดตัวยังไม่เสร็จด้านเนี่ยป่าวว่าไม่สวยเนี่ยป่าวว่าเรื่องของเต็มเปลี่ยนวานี่เนี่ยใครได้มิลิโร่ชีเดสรอเป็นเด็กปูตุเชียร์เฟย์ลูกเนี่ยไปအကောင်ဆုံးရှေ့မှာကဘာလူဝီရန်အိုးနော်မလေးဂျူနိုပလေးဒီဝီအမရိုင်မော့ခ်ပြန်ပြီးတော့ဘက်နေကြတယ်ရှေ့မှာချန်နေကြတဲ့ဂျက်စ်တကောင်ပါပြန်ပြီးတော့ဘက်နေရရင်နဲ့ပဲလော်နောက်ကပ်ဖို့အတွက်အရင်တော့အဆင်မပြေခဲ့ဘူးဗျာကဲအဲ့တော့မသစ်စီးနေနေတော့ဒီလော့ပတယ်လေးမှာတော့ဒါသူတို့တာနေရဲ့ဆိုရင်အနေဓာတ်တခုကိုအကောင်ဆုံးအခွင့်ကောင်းယူပြီးတော့ပဲနော်အဲ့အရာလေးနေပဲထိမ့်ပြီးဆိုင်သွားတယ်လို့ပဲပြောရမှာပဲဖက်ကွန်ရက်စ်နေနေတော့အခွင့်အရေးလေးအနေနဲ့ပြန်ရခဲ့တယ်ဆိုပေမဲ့လည်း never different အရင်ကွာနေတာရဲ့အဲဒီဘက်ကဒီမက်သစ်စီးရဲ့ထိန်းချောက်ချက်တွေကြားရဲမှာတစားချင်းသူတို့ပြန်ပြီးအဖြေခံလိုက်ရတယ်ဗျဟုတ်တယ်ဘော့ကတောက်လျှောက်ဒီနောက်မှာ damage တောက်လျှောက် span နေကဲဒီ low ကိုလုံးဝသူယူလို့မရဘူးဟုတ်တယ်အဲ့တော့မော့ကိုလည်းနည်းနည်းပြန်ခွဲသွားအောင်ဒီဘက်က ruby dd တို့ဘာလို့ low fighter လို့ဘာလို့လဲပြန်ပြီး day ဒါ ruby dd နဲ့ jesse ရဲ့ damage တွေကြားရဲမှာ rhyme က plane ကြီးဟူကီပေးလိုက်ရတော့မော့ကလည်းနောက်က damage ပေးလို့မရတော့စပြီးတော့ပဲ8 low ရဲ့ပေးလိုက်ရလို့Ryan Mick now dead the Jay Jess in a damage ที่จ่ายมาตะจาบาเมพี่ว่ะนี่เมื่อ Jess เนี่ย Hero K ကိုကြီးလိုက်ပါဘူးဟော Zero K อ่ะ44လောက and all City တော့ပြန်ရသွားပြီဆိုတော့ဒီ long เนี่ยตัดလို့ရမ်းလွယ်ပါမလား Better initiate တော့မပါတော့ဘူး First long ဖြစ်နေရင်တော့မှာ Lord တော့အကောင်းဆုံးပုံစံမျိုးနဲ့ပဲ Fake Rush အနေနဲ့ defend ရတယ်ဆိုတော့ Mega တော့မပြရသေးဘူးဗျာเนาะ And number Ruby DD spell လေးတော့ချန်ရှိနေတဲ့အတိုင်းနာတစ်ခုမှာ Orphan လေးကတော့နည်းနည်းလေးတော့ use ရမှာဒီလို damage ที่จ่ายတယ်မှာမဲကတလင်းကတော့ကျွန်တော်ကျိုးကန်နီးဆဲဆဲတော့ဖြစ်တဲ့ပြီเนาะနောက်တဲ့တလင်းကထပ်ပြီးယူဖို့တော့ကြိုးစားနေရဲ့ဆိုရဲ့နေသားလေးတစ်ခုမှာတော့ကျွန်တော်တို့ရေเนาะဘာတွေဆက်ပြီးတော့ဖြတ်သွားမလဲစောင့်တော့ကြည့်ရမယ်ဒီကတော့ကျွန်တော်တို့ဒီဘက်တဲမှာအဒီကတော့အာလီဘိုင်းကတော့မက်သစ်စီအနေနဲ့ပို့ပြီးတော့ကျွန်တော်တို့ဒီဘက်တဲဆိုင်လို့ကောင်းနေတဲ့အနေထားမျိုးတွေတော့ရှိတယ်ပေါ့เนาะအဲ့တော့ဒါမက်သစ်စီဖေဂွန်ရက်ဒီနှစ်သိန်းလုံးရဲ့ကျွန်တော်တို့ gain number 1မှာတော့ဒါလက်ရှိ6မိနစ်ကျော်7မိနစ်လောက်ထိကတော့မက်သစ်စီအနေနဲ့အားသာချက်တွေရရှိနေဆိုပေမဲ့ဟိုဘက်မှာပြန်ပါလာတဲ့ဒါဘက်တယ်ကွန်ဘိုတစ်ခုနဲ့လည်းအပြန်ပြီးတောင်းဆိုင်လို့တော့ high ground တွေမှာလှုပ်လို့ရတယ်အဓိကတော့သူတို့ဒီ Belarif Rookray အချိန်နဲ့တော့ Mesut Özil King Calling နေတာအလုပ်ဖြစ်မယ်ဆိုရင်တော့နောက်ပိုင်းဒါ Bruno Damage လေးတွေထွက်လာတဲ့အချိန်ဒီလောက်စောင့်မယ်အနည်းဆုံးတော့ကျွန်တော်တို့14မိနစ်15မိနစ်လောက်တိုင်ပင်လောက်ထိရောက်သွားခဲ့မယ်ဆိုလို့ရှိရင်တော့နောက်တည့်တိုင်ပဲပွဲရလေပြန်ပြီးတော့ကမ်ပတ်လို့တော့ရနိုင်သေးတယ်လောလောဆယ်နေတာတော့ Mathis C သူတို့လည်းအမားတော့လုံးဝခံမှာတော့မဟုတ်ဘူးဗျဖက်ကွန်ရက်ကကြတော့အမှန်တမ်းပြောမှမဆို Hero Pillar တကယ်လှတယ်လှတယ်ဟုတ်တယ်လည်းကောင်းတယ်ဒါပေမဲ့သူတို့ရဲ့အားနည်းချက်တခုပေါ့နော်ဘာလဲဆိုတော့ကျွန်တော်မြင်မိတာကတော့ဒီ Bellerit တို့ဒီ Minster တို့ Novaria တို့ကနည်းနည်းလေး icon လေးတွေလိုတယ်လို့တော့ပြောလို့ရတယ်အဲ့အချိန်တွေမှာကြတော့ Early Game ကနေကသူတို့ရဲ့ Spell တွေနဲ့လောက်ွက်တွေအများကြီးလုံးလို့ရတဲ့နာနာ Damage တွေအဲ့ပြီးတော့ဒီ Gunivia Blink တွေ Ruby ရဲ့ Spell တွေဂျားထဲမှာအထင်းသွားပြီးတော့ဒီ cloud ရဲ့ damage တွေပြီးတော့ဒီ tiger ရဲ့ level 4စပြီးရတဲ့အတိုင်းအတာတစ်ခုမှပြန်ပြီးစုပြီးတော့ပဲ method c က item early game မှာကြောင့်အမှန်တမ်းပြောသူတို့ hero ရဲ့ item တိတ်ပြီးတော့မလိုသေးပဲနဲ့သူတို့ spell လေးတွေ damage တွေထွက်နေတာဟုတ်တယ်ဟုတ်တယ်အဲ့တော့ AR တစ်ခုကိုပဲ method c ကအခွင့်ကောင်းယူပြီးအကောင်းဆုံးတုံးချပြီးတော့ပဲ fake rest item မထွက်ခင်အနေအထားတစ်ခုမှဖိပြီးတော့တေချာဆော့ထားနိုင်တယ်ပြောဆိုတော့အဓိကလည်းနှစ်သိန်းလုံးထုတ်လာတဲ့ drop ball move တီးပြီးတော့ဒါ early buy ရလိုက်ချလို့ကောင်းနေဆိုပေမဲ့ခုနကတော့ဒါပြောသွားသလိုပဲပေါ့နော်ဒီ method c ရဲ့ဒီနာနာတို့အဲပြီးလို့ရှိရင် Guinevere တို့ဒါမျိုးတွေဟာ early buyမဂျစ်ဒမ်းမေးတွေဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့မှကျွန်တော်တို့အာနာလဲနာတယ်ပေါ့နော်အဲ့တော့သူတို့ဒီတစ်ပတ်ချန်ကယ်ဆုံးပရက်ရှာပေးတဲ့အပိုင်းတွေကလည်းဒီပိုင်းတွေကပို့ပြီးတော့ဒီကောင်းလာတာThank you.
านี่เมอเมริกาเดี๋ยวมาต้องเล่นไม่เจนเนาะสวัสดีอืมเนี่ยโอ้สวยงามเลยเนาะทีโลลี่อะแทบปีอะเนาะเมกาทารันเนี่ยปีอะนั่งจีมาวาบีเนาะเออทีบอลอะไรเซคันด์โลฟาสต์โลมาเรียเฟกอนเรสกับตะพักกูจารุลูเลกูคนนี้เราคุยอยู่ได้เต็มอยู่มั่วบุไอ้ตัวดีล้อมไปเดียวเลยตีจาวว่าลากของตัวมาไปตัวพ่อมาบ้านไอ้ฮิโรนิชายาไปเดียวตัวสั่งเลยนะมาเลยปีนี้จะข่าวเราเวชาร์ฮิโรกินนักของพี่น่ารักชิเนมาตัวมาเลยไอเดียไม่มารอแถมมีพี่น้องป่าลานี่วิสุริยะตัวจาวว่าดีไปเดียวโพสต์ชิเนคือว่าดีล้อมไปเดียวจะเอาเยจีเลยคนนั้นเราพิวัตรลูเบล้อมเมติสีบกุฏเทปียังเมกาทารันนี่ป่าลานี่สวยเนาะถ้าพ่อยันเนลี่ปูบิโอจันรู้ด่าสวยยาร์ชิเนมิวิโอจะว่าไหนมาเลยเนาะจอ ACC จะเปลี่ยนไปอยู่นี่ได้ไหนทุกคนมาเฟกเรสเปลี่ยนไปด้วยดีลอเลี้ยวเราเปลี่ยนทรายมาด้วยจูด้านนี่แกซาไปด้วยบอลเล่นเลี้ยวซาโกนี่บีไอ้เรามาเจ็บบาร์ดี้ไม่เปลี่ยนไปเล่าไหนมาเลยเฟกเรสลอเลี้ยวเนี่ยเนท้าดีอยู่ตัวละแล้วว่าปูวิ่งเอาตัวเนท้าไอ้บ่เนาะเออดีโอ้ดีดียาทุกคนเลยตัวแล้วว่าตีเหรอดีแล้วไม่ได้ซีนี่เลยแล้วว่าเราริสเตเปลี่ยนไปเล่าตัวไอ้บ่เนาะเราพี่ว่าดีนาวบายทัวร์อะไรเอฟดีแพชมาสุดที่เลยลอรูดีตาเดรุก็สระเรียจีนว่าเลยบ่เนาะมันก็โก้ไปเชียนี่สวยทุกวิกิราเมื่อวันเลวลุ่มยาวเราโพสต์ชินตานี่เนาะโลเลน่าเรามาไปทักกิลุยาเลยไปนี่เลยแต่พักก็เพียงมีของดูแลบุตรก็คุณยี่โรปูยาวไว้ลุเปียวลุยาเลยเปียโอเคโอเคเอ็นนัมเบอร์เฟกเรสโลเปียมีทรอยนี่ด่าทุกคนมาเดมิสจีมีอะไรมีอะไรโอ้กองไล่ตาเจสซี่เดมิสแกเดมิสจีจ้าเอมานี่เมย์จะรีบมีชีโร่เนี่ยนักกองเราที่เจ้าตัวตัวนี้เราไม่เอาไม่เอาอามันนักกองเจ้าตัวอะไรตัวตัวนี้สู้เลยแบบนี้ so น้องมาที่การอินฟลูเอนซ์นั่นน่ะเจสตินเทมิกาโล่ไรท์ไทม์กวาดทีเว็บเชนน่ารักส์โอ้นักกองท้องอะไรชนิดมีมาโล่เลยปีละยาบีน้องมาเลยไปดูจูนว่าเบลเซนวินเนี่ยวิ่งออกนี่ชัดกว่าพูดนี่ดีส์โอ้นักกองลุ่มพี่แอมเพลย์อะไรพอเนี่ยจอมเมกาทาวเวอร์บัตเทอร์บีดูเมดิซีเต็มไปวายเนี่ยเว็บโอ้ดับทาวเวอร์อาตาเจรินเนี่ยตัดลามีน้าวเทอร์เชนเซคันโล่โอ้แต่พักกับบลูมิโอเคเนาะแกไรมิดไรเจตนักกองเราเปลี่ยนมิดทอดทอดลาวเมงาของลุงเราเปลี่ยนมิดเดฟเฟนลุงเราย่านี่อุ้มเอ็ดเนี่ยแต่ไม่คุ้มมากเลยเซคันด์โลเนี่ยดูแล้วว่างาของลุงเปลี่ยนมิดตัดลาบีส์เฟกเรสบลูมิดเดฟเฟนมาเลยแกเปลี่ยนมิดเบลินี่นักโคนานี่นับเดมิจิจ่ายมาไรมิดเปลี่ยนมิดสวยกว่าได้สุดไปเนาะมาเจสซี่เดมิจูนุ่ยเดมิจิโอ้เฟนทับป่าวะแบบมีแบบเมลริซ่าบิชอว์ไว้นับเดบินี่ท้าวเจ้าเดมิจิแค่นี้ยังเนี่ยเว้นเอาส่งเดชมาตีกันนี่เซตเราเปลี่ยนชื่อนี่เดจูโน่ท้าวเจ้าปีเจดแต่มีว่าแอนอมาล่ะไม่ติดสีเมกันนั่นเลยเนี่ยทายาทาร์เรียนนอร์ดเมกันเลี้ยงว่าทัชไทรนี่บ่าวีเคราะห์เอาเลยอะไรเมกันเอาทาร์เรียนทัพการ์ร์ไรเดชอันนี้เนี่ยครีดเปลี่ยนเลยพิชินี่เนี่ยเว้ยสเปรย์กงวาร์เรนนอมาร์ร์ไม่ติดสีนี่เนี่ยเลยเชียงอีคาวตูบิโอเวนามิริบายลูลูร์ไม่ใช่อู้บ่าวตัวที่ก็เป็นสเปรย์จะออฟแฟนควีนบีอันนอมาแคนเดมิดเอามาไรม็อกทัพบิโอเจ้าวากีบีฟลิกาออฟแฟนตัวโตก้อนเลยลูกโตลูกใหญ่เว้ยไรเดชเปลี่ยนวิวได้เฟจเดมิสเปลี่ยนเอาเอ็นอมารอจอเบลลิปยังมีทัวร์ลากันเลยได้นะทุกคู่มารอจอเรย์สลับบีโร่เบ้เฟกเรสเนาะเดฟเฟนบุตรชั้นตะกุทายานี่ดีเลยเออทีเทมิทีมารอไรบอกกันว่าจอเทซูมาพี่นี่ละเบ้หัวมารอจอเราดักทีเพลย์อะโกบายนี่ยาจีเมื่อตอนจูโน่บ้านะตัวเราเทซูมารอชีดับเป็นนี่เลยเทมิทีก็เปลี่ยนทัวร์นี่บีเออไอเดมายนี่ยาจีเมื่อสุดโลชินเลยที่เทมิทีละโกลินารีมารอเดฟก้าคลาวนี่เนี่ยเลยอาลีตัวเอตัวหน้าเลยบ่เนาะดับบรูโน่มาเลยเปลี่ยนจีเมสเวนอ่ะฟูไอเดียเวนเชนเนี่ยดับซีเอฟดีบารีปานี่นะสุดท้ายก็เวลาเมซิดีโร่ดับรูบี้ดีดีโร่เลยเปลี่ยนพีชินลูโร่ก้าวเมย์โอ้ไอเดียมาเอตัวจีเมสตัวนัทท้าวเราดอกกว่าดับเลกิ้งสักคนหนึ่งในไทม์มีโอมาสุดไอเดียนี่แหละส่งนี่บิสโร่เพื่อจะน่าจะเป็นนี่มาเลยเดมิโดเปลี่ยนทัวร์นี่บีบ่ะไรเอ็มมิดเนี่ยรูบี้ดีดีเอจ่ายมาโน้วจีอ่ะโอ้ชาวท้าวเนี่ยต้องนัทท้าวเนี่ยบีทั่วจีพี่เนี่ยแค่ได้กว่าตัวโตกว่าเลยลูกเราเปลี่ยวลูกเราใหญ่ไอ้กว่าช้าเช็ดตะกู้อ่ะเว้ยแม้แต่ซีนี่เนี่ยบ่เนาะลงว่าดีเฟกอร์เรสก็ท้าวเช่าเทน่าไหนเนี่ยลูกเทนเนี่ยแบบเฟกอร์เรสนี่เนี่ยดีเจมาสักคนหนึ่งเนี่ยส่วนไตน่าตะกู้อ่ะไม่เก่งจ่อเลยเก่งนี่บาร์ที่ยาวนี่ลูกเปลี่ยวลูกใหญ่โดนไปไหมตัวรู้ปะมาไอ้นั่นนี่ลูกอันนี่ดีเลยเฟรนช์นี่ลูกอันนี่ดีหรอทั่วเต็มตลอดไอเดียมาทั่วเต็มไตน่าตะกู้มาเฟกอร์เรสนี่เนี่ยแม้แต่ซีอยู่เปลี่ยนมีรอบประเดี๋ยวมาไม่ตาหูอ่ะเฮ้ยบ่เราลูกอันนี่ไอเดียลี่เนี่ยเปลี่ยนมีทั่วลากันไหมส่วนเนาะเฟกอร์เรสนี่เนี่ยเปลี่ยนพี่รอดาแมทติสิวตีลูกยาไหนเนี่ยหนีท้ายอันตรายยาตัวบาบีโอ้ปาร์ดิเออไฮกราวน์เนี่ยนี่เวทรูเปลี่ยนเดฟเฟนเราไม่ปงเสียมิวบีตีล็อปโอลายีจนเอาเสียดีนะตัวพี่รอมาลู่ตีหูลู่เทนเนี่ยบ่าวตัวนวากับยังกว่าเนี่ยเฉยมาส่วนเอาลูกเฟลล็อปปงเสียมิวเนี่ยเป็นพัดเดบุตเชียงซาบีรอเตมาเป็นแมทติสิวเนี่ยเออตีล็อปปีไล่ไปไฮกราวน์เนี่ยเป็นเดฟเฟนแล้วดามูล็อปปีไล่ไปล็อปโอเปอร์ซิลีมาเนี่ยบ้าบ้าลีนี่ไปตัวเทรดดามิวรีจารุดาป้าบ้านนั่นเนี่ยลงไหนเมสูรุชินเลยสิบปีเลยเมล็อตวาลูบัวรถตะเคียวคาเคลิเมเมกาทงนี่เพรสชันเนี่ยล็อกของตัวว่าเมสุยาคนนั้นจารุล็อกอะไรแบบเมติซีนี่เนี่ยที่พามาไทครีเอทีควินีบิอารีนันนารีปานี่เราจำบุจารุล็อกโพสิชันตัวว่าบุยังขัดไอบีรูบี้ดีเอรูบี้เลปานี่ดีเอียเนาะ
รูบิโอเลเวล15อภิไอเนี่ยอภิเนี่ยဆိုတော့ကြာလေဒီရူဘီယိုဖြတ်ဖို့တင်ကိုတော်တော်လေးတော်တော်လေးခက်တယ်ဟုတ်တယ်အဲကြမ်းမှာဒီ CD ရဲ့ဒီ Tiger ရဲ့ Evolution ကြီးကလည်းယုတ်တည်းရဲ့ Surprise ကြီး Surprise ပေါ်ပေါ်လာတာဆိုတော့ပြီးတော့နောက်မှာလည်းကြောင်လေးတွေရှင်းနေပြီးတော့အေး damn it ဒီဒီ game of Fagoras နေတကယ်ကိုမခံစားနိုင်ဘူးလို့ပြောလို့တော့ရတယ်ဒီ Valerie Min စစ်သားအရန်မာတဲ့ Hero နှစ်ကောင်လောက်မှာခုနကတန်းပြီးတော့ပြတ်သွားတာပေါ့နော်ကဲလောလောဆယ်မှာတော့နောက်တဲ့ Lord J ကိုပါထပ်မံပြီးတော့ Medicine ရရှိသွားရင်းနဲ့ပဲ3ချိန်မြောက်ဒီတက်လော့နဲ့အတူပဲတခါတည်းပဲဒီ game number 1ကိုဒါ Anomaly လားဆိုတော့တစ်ချက်တော့ကြည့်ရအောင်ပဲဗျအဲ့တော့ဒီတက်လာတဲ့ Lord နဲ့ Final Pushing လုံးပြသွားနိုင်မလားစောင့်တော့ကြည့်ရမယ်ကျွန်တော်ပြောသလို High Ground နဲ့ကနေdamage ပြန်ပေးဖို့အတွက်ကတော့ဒါတစ်ဖက်မှာတော့တော်တော်လေးတော့ damage တော့ထွက်နေပြီပေါ့နော်ဟုတ်တယ်လက်ရှိဒီ Megathon လေး pressure ဆိုတဲ့အနေအထားတစ်ခုကဒီတက်လာမယ်လို့ defend ဖို့ကရင်းတော့လွယ်ကူနေတယ်လို့တော့မဟုတ်ဘူးဆိုတော့ network လေ item အရာလေကွာနေတာကြောင့်ပါတယ်ဗျဒီဘက်ကတော့ကျွန်တော်ဒါခုနပြောလို့ City 2 man လောက်ဒါဖမ်းနိုင်ခဲ့မယ်ဆိုဒီပွဲကပြက်ဖို့လုံးဝတေချာသွားပြီဒါမှမဟုတ်လေတစ်ဖက်က Bellary Flicker Roof တွေ Ryan Mick ကျွန်တော်တို့ဒါလုတ်ကွက်တွေဒါပြန်ပြနိုင်ခဲ့မယ်ဆိုရင်လေ high ground တွေကနေပြီးတော့အကောင်းဆုံး defend နားနိုင်မယ်လို့တော့เนาะပြောလို့ရပါတယ်ဟုတ်ပါတယ်ကဲတော့ minute 20မှာထပ်ပြီးရရှိလာခဲ့တဲ့ Matthew C တက်လွန်နဲ့အတူပဲဒီပွဲကို end ဖို့တော့ကြိုးစားနေခဲ့ပြီဗျအဲ့တော့ City ဝင်လာပြီ Emotion တကောင်းတော့ပြန်မပြီးသေးဘူး Jet ချင်းမှာတော့ Rune နဲ့အကောင်းဆုံး defend ထားတယ်ဆိုမဲ့ lot damage တွေအများကြီးများနေနောက်မှ Juno damage တွေအများကြီးများနေတယ်ဆိုပြီးရဲဂျားထဲမှာတော့ထပ်ပြီးတော့ပဲပိုးပေါ်မှာတော့ Juno ထပ်ပြီး damage တွေထပ်ပြီးတော့ပေးထားတယ်နောက်တော့နှစ်ကောင်မှာတက်ချသွားပြီဟိုကလည်း Max Max damage ကမရှိတော့ဘလုံးမပတယ်မှာထပ်ပြီး defend mode တော့ကမဖြစ်နိုင်တော့ပဲနဲ့ပဲ Game 1မှာတော့